တပညာရှင်တွေအားလုံးအတွက်ပို့ပြီးတော့ရင်ခုန်နေပါတယ်ရှင်။မြန်မာတကယ်သူတွေကိုပူရစေချင်ပါတယ်။အားလုံးရစေချင်ပါတယ်ရှင်။ကရမီယာဒီနေ့ကရမီယာပြောဖို့ကောင်းမှထင်ပါတယ်အဲဘာလို့လဲဆိုတော့ဟိုကျွန်တော်တို့ရုပ်ရှင်အလုပ်ပညာရှင်စစ်စစ်တရားနေပြီးတော့ရွေးချယ်ပေးမှာဆိုတော့ဟိုအရင်တော့လို့လဲအစုတွေဘာတွေမကြမ်းတော့အပြေဝပေးမယ်ဆိုတော့ဟိုချိန်ညာချက်လည်းထွက်ထားတဲ့ခါကျတော့ပြောစရာကောင်းပါအာကျွန်တော်ကတော့ရေမခုံရဲသေးပါဘူးခင်ဗျာကျွန်တော်အဲ့အဆင့်ထိလည်းမရောက်သေးဘူးလို့ကိုယ့်ကိုယ်ကိုသတ်မှတ်ထားပါအဲ့ဒီအကြောင်းပြောပထမဦးဆုံးပြိတ္တကိုကျွန်တော်ကအဲလောက်ချီဘူးကတော့ပါတယ်ဘာဖြစ်လို့ဆိုကျွန်တော်ရစေခြင်းနဲ့ဟိုစိတ်နဲ့ပေးတဲ့အတွက်ကျွန်တော်အရင်လဲဝမ်းသာပါတယ်ဟိုဒီစကားကိုလည်းရစေခြင်းနဲ့အတွက်ပါအဲကျွန်တော်ကတော့ဒါပုံမလေးလေးပြောရင်ကျွန်တော်ကမမျော်ရင်မှန်းရဲပါဘူးဘာဖြစ်လို့ဆိုကျွန်တော်ဟိုပြောမစွင်ကျွန်တော်ကအခုရုပ်ရှင်ဒါရိုက်တာအနေနဲ့လောက်လာတဲ့တန်ရဆိုကျွန်တော်မူဂျိုလောက်ပဲရှိပါတယ်အဲ့ကျွန်တော်အများကြီးထပ်ပြီးကြိုးစားရပါအောင်မယ်အများကြီးပညာတွေသင်ရပါအောင်မယ်ရှေ့မှာလည်းကျွန်တော်တို့ရဲ့တင်ဆရာမြင်ဆရာတွေလုပ်နေတာတွေကိုလည်းကျွန်တော်လိုက်ပြီးလေ့လာတဲ့အဆင့်ပဲရှိပါသေးတယ်အဲဟိုအောင်မြင်တယ်လို့ကျွန်တော်ပြောလို့မရသေးပါဘူးကျွန်တော်ကြိုးစားစေပါနှစ်တိုင်းနှစ်တိုင်းဖြစ်ဖြစ်နေတဲ့ကိစ္စလေးတစ်ခုပေါ့မြမရုပ်ရှင်အကယ်ဒမီဆိုတာပြည်သက်နဲ့ကျွန်တော်တို့ကအတူတူသွားစေခြင်းတယ်ဟိုပြည်သက်နဲ့အတူတူသွားစေခြင်းတယ်ဆိုတာယုံတင်ပြီးသားကားကိုပြည်သက်လည်းကြည်ပြီးသားကားဖြစ်ရမယ်ဒါဟုတ်အကဲဖြတ်အဖွဲဝင်နေရအကဲဖြတ်တဲ့အခါကြလို့ရှိရင်ပြိတ္တကမှန်းတဲ့ဟာနဲ့အကဲဖွဲအဖြတ်ဝင်နေမှန်းတဲ့ဟာနဲ့ကနှိစက်မှုရှိရမယ်စသဖြင့်အခုကဘယ်မှာပြလို့ပြမှန်းမသိတဲ့ကားတွေကလည်းဒီနှစ်မှာအကဲဒီမီမှာပါတယ်လို့ပြောတဲ့ဟာကြီးကကျွန်တော်အနေနဲ့ကျွန်တော်ပြိတ္တတယောက်အနေနဲ့ပြောတာပါကျွန်တော်ဘုံဝင်မကြောက်လို့မြင်ဟောကျွန်တော်မကြည့်ရသေးလို့မကြည့်ရသေးဘဲနဲ့ဘယ်လိုအကဲဒီမီတွေဟိုရွေးတာလဲဘယ်သူကအဲ့ဒီဥစ္စာကိုသူတို့ကသူတို့ကြည့်တော့ပြိတ္တကမကြည့်ကြည့်ခွင့်မရှိဘူးလားပြိတ္တကကရွေးခွင့်မရှိဘူးလားဆိုတော့ဟာလေးပါဟိုရိုက်ပြီးတာနဲ့ချက်ချင်းကောက်ကန်ငင်ငါစုဝင်ဖို့တော့ကိုမြို့တစ်မြို့မှာရှိတဲ့နေရာလေးမှာသွားပြီးတရက်လောက်ပြလိုက်တာနဲ့အကယ်ဒမီစည်ရင်းဝင်နေဆိုတာဘယ်နိုင်ငံမှာမှအဲ့ဒီဥပဒေလည်းမရှိဘူးအဲ့ဒီစနစ်လည်းမရှိဘူးအဲ့ရရတော့လုံးဝကျွန်တော်ရှုံချကန့်ကွက်ပါတယ်ဟာပြီးခဲ့တဲ့နှစ်ကရုပ်ရှင်အနုပညာရှင်တွေကိုဖိတ်ကြားရေးအဖွဲ့ဆိုတော့ဩကထာဥလူမင်းဩကထာလက်ထက်ကကျွန်တော်စီကိုဖုံးဆက်ပါတယ်ကျွန်တော်ကပြီးခဲ့တဲ့နှစ်ကခိုးဆိုးလို့နိုင်ဆိုတော့ကာတကပါပါတယ်ဖုံးဆက်တဲ့ခါကျွန်တော်ပါပြောလဲအကယ်ဒမီဘွယ်တက်မှလာတဲ့မတက်လို့ရှိရင်လက်မှတ်ကိုသူများကိုပေးစရာရှိလို့ပါလို့ပြောပါတယ်ဒါဖြစ်တဲ့ကိစ္စလားဆိုတော့စဉ်းစားသင့်တာပေါ့နော်ဒါပေမဲ့ကျွန်တော်အပြစ်ပြောတာတော့မဟုတ်ပါဘူးအဲ့တော့ကြောင့်ဟိုအကယ်ဒမီရင်ခုန်နေဆိုတာကပရိသတ်ကြီးကကျွန်တော်တို့ဇက်ကောင်ကိုစပြီးယုံတင်မဲ့နေ့မှာဖြစ်နေတဲ့ဒါရိုက်တာတယောက်ရဲ့ဖြစ်နေတဲ့ရင်ခုန်တန်ကအခုအကယ်ဒမီရင်ခုန်တာကိုကျွန်တော်ကဟိုရင်ခုန်တယ်လို့မထင်ပါဘူးအကယ်ဒမီကရင်ခုန်စရာလည်းမကောင်းဘူးလေကျွန်တော်တို့တို့ကဒါကနောက်ဆုံးအဆင့်ဖြစ်သွားတာကိုသူပေးခြင်းလည်းပေးမယ်မပေးခြင်းလည်းမပေးဘူးဒါဆိုဒါရုပ်ရှင်ကနေ first day first show ထွက်လာတဲ့ကားကောင်းတယ်ဟေးလို့ပြောလိုက်တဲ့ရင်ခုန်တန်ဒီဘယ်ရင်ခုန်တန်နဲ့မှကျွန်တော်တို့လဲလို့မရပါဘူးဒါတော့ကျွန်တော်ရဲရဲကြီးပြောရပါအကယ်ဒမီရင်ခုန်တာဆိုတာကျွန်တော်တို့ကပွားမှားလေးပါ